Korea Blog Channel အနေနဲ့ဆက်ပေးနေတဲ့ဗီဒီယိုတွေကိုကြည့်ရှုအားပေးနေကြရင် Korea Blog Channel ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ Korea Blog Channel ကနေပြီးတော့ပရိသတ်တွေအတွက်ဘ ഹു သူတရားသဆုံးကိုတင်ဆက်ပေးနေပါရီ။ဒီနေ့မှလည်းပရိသတ်ကြီးအတွက်ဘ ഹു သူတရားရှိစေမယ့်အကြောင်းအရာတစ်ခုကိုတင်ဆက်ပေးဦးမှာဖြစ်ပါရီ။ကျမတို့ရဲ့ဗီဒီယိုလေးမစတင်ခင်အရင်ဆုံး Korea Blog ပရိသတ်တွေအနေနဲ့ကျမတို့ရဲ့ဗီဒီယိုလေးကို Like Share Subscribe လေးအရင်လုပ်ပေးပါအောင်နော်။ကျမတို့ Korea Blog Channel ဗီဒီယိုတွေတင်နိုင်သရအောင်လို့လေဘေးနားမှာရှိတဲ့အချက်ပီးခေါင်းလောင်းလေးကိုတစ်ချက်နှိပ်ပေးခဲ့ပါအောင်ရှင်စီစဉ်လေးစတင်ပါတော့မေဒီနေ့မှာတင်ဆက်ပေးမယ့်အကြောင်းအရာကတော့တောင်ကိုရီးယားနိုင်ငံမှမိန်းမမုန်းသူများအုပ်စုအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်2016ခုနှစ်လူသက်မှုတစ်ခုဖြစ်ပွားပါတယ်ဒါမှမဟုတ်မရိမှုတစ်ခုဖြစ်ပေါ်ပြီးတရခန့်ဖမ်းမိတယ်တရခန့်ကထောင်ကြတယ်ဒါတွေဟာတိုင်းပြည်ကအစွမ်းကုန်ကူညီနိုင်တဲ့အပိုင်းဖြစ်တယ်။ဒါအကုန်ဖြစ်တယ်။အစိုးကခံရသူတွေမှာတည်တဲ့သူကတည်တယ်၊ဘဝပြတ်သူကဘဝပြတ်ကုန်ကြတယ်။အစိုးကခံရသူတို့ရဲ့ချစ်တဲ့သူတွေ၊မိဘဆွေမျိုးတွေရဲ့ဘဝတွေကိုလည်းထည့်သွင်းစဉ်းစားကြည့်မယ်ဆိုရင်သူတို့လည်းဘဝပြတ်ကြတယ်။အဲ့ဒီလိုနှစ်နာသူတွေကိုဘယ်လိုမျိုးလျှော်ပေးမှလဲ။ဘသူကတတိတရအားပေးမှလဲ။အဲ့ဒီလူသက်မှုမရိမှုကြောင့်လူနေမှုအဖွဲ့အစည်းဟာဘလို့ပဲပုံပြောင်းနေထိခိုက်သွားသလဲမကောင်းမှုကိုအတူယူလွှဲတတ်တဲ့လူငယ်တွေရဲ့စိတ်ဓာတ်ဘလို့ပြောင်းလဲသွားသလဲအဲ့ဒီမိခိုးတွေရဲ့အဖြေတွေဟာနာကျင်စရာကောင်းပါတယ်အချိန်က2016ခုနှစ်မေလ18ရက်နေရာကတော့ကန်နန်းမြို့နယ်စောချူရပ်ကွက်မှာဖြစ်ပါတယ်အမည်ကတော့ကင်ဆူချောင်းသူမရဲ့အသက်34နှစ်ဖြစ်ပါတယ်။ညဟာစားတောက်ဆိုင်နေနိုင်ကလပ်တွေအရက်ဘားတွေနဲ့စီကားနေပါတယ်။ဂန်နန်းဟာတောင်ကိုရီးယားနိုင်ငံရဲ့လူချမ်းသာရက်ကွက်ဆိုပြီးနာမည်ကြီးရယ်။ငွေကြီးချမ်းသာတဲ့လှပတဲ့မိမပြိုလေးတွေစုဝေးရအရက်ဖြစ်လို့ယောက်ျားပြိုလေးတွေလည်းဝက်ကောင်းစားလာတို့နဲ့လမ်းတလားနေကြပါတယ်။အဲ့ဒီအချိန်မှာခင်ဟာအနံ့ဆိုးတဲ့အိမ်သားတစ်ခုထဲမှာထိုင်ပြီးနေတာ3နာရီခန့်ရှိပြီဖြစ်ပါတယ်။မနက်7နာရီ5မိနစ်အသက်23နှစ်အရွယ်ချောမောလှပတဲ့မိန်းကလေးတဦးအေးဟာငယ်တငယ်ချင်းတွေနဲ့တွေ့ဆုံပြီးပျော်ရွှင်စွာနဲ့ကခုန်နေပါတယ်။ညီနက်လာရာနဲ့အမျှလူများပိုပြီးစီကားလာတယ်။ဂန်နန်းဟာတောင်ကိုရီးယားနိုင်ငံရဲ့လူချမ်းသာရပ်ကွက်ဆိုပြီးနာမည်ကြီးတယ်။ညီနက်လာရာနဲ့အမျှလူတွေများပြီးတော့ပိုပြီးတော့စီကားလာပါတယ်။ငါအိနာခဏသွားလိုက်အောင်မေဟိအိနာကမိမယောက်ျားအတူတက်ရတဲ့အိနာဖြစ်လို့သူမစိတ်ညစ်သွားပါတယ်မတက်နိုင်ပါဘူးလေတငယ်ချင်းအိနာတွားတာလဲမိနစ်20ကျော်တဲ့အထိပြန်မလာဘူးတငယ်ချင်းတွေကစိတ်ပူပြီးလိုက်ရှာကြတယ်တို့တငယ်ချင်းမူးနေပြီထင်နေလမ်းများပြောက်နေပြီလားတငယ်ချင်းတွေကစိုးရိမ်စိတ်နဲ့အိနာတကားဖွင့်လိုက်ပါတယ်အောင်မလေးကဲစားပါအောင်ရှင်ကဲစားပါအောင်မယုံနိုင်စရာတငယ်ချင်းအေဟာသွေးအိုင်ထဲမှာဓာတ်တန်ရာတို့နဲ့လဲကျနေပါတယ်။အေရဲ့တငယ်ချင်းတို့ကရဲစခန်းကိုအကြောင်းကြားခဲ့ပါတယ်။အေကိုတက်တဲ့တရခန်းရှာရတာလွဲကူလှပါတယ်။ CCTV မှာတရခန်းကိုနားရီပိုင်းအတွင်တွေ့ရတယ်။လူသက်မှုဖြစ်ပြီး10နာရီအကြာမှဖမ်းမိတယ်။လူသက်တရခန်းခင်ဟာအိမ်သားထဲမှာအတန်ကြာပုံအောင်နေခဲ့ပါတယ်။ယောက်ျားလေးတွေတယောက်ပြီးတယောက်ဝင်လာလိုက်ပြန်ထွက်သွားလိုက်နဲ့6ယောက်ရှိပြီဖြစ်တယ်။ခုနှစ်ယောက်မြောက်ကတော့ကန်ဆိုးတွေအဲ့ဒီမိန်းကလေး။ငငယ်ရွယ်ရွယ်ချစ်စရာလေးဖြစ်တယ်။ဒီမိန်းကလေးကိုငါတတ်မယ်။ခင်အိမ်သားတွေကနေခုန်ထွက်လိုက်တယ်။ဘာမှမစင်စားနေတော့ပဲတခါမှမမြင်ဘူးတဲ့အဲ့ဒီမိန်းကလေးကိုဓာတ်နဲ့အချက်ပေါင်းများစွာထိုးလိုက်တယ်။မိန်းကလေးအေဟာကန်ဆိုးလှစွာပဲအသက်ပေးလိုက်ရပါတယ်။လူသက်တရေခန့်ခင်မှာအသာတကြီးနဲ့ပဲအဖမ်းခံနေထိတ်လန့်ချုပ်ချားခြင်းမရှိတည်တည်ငြိမ်ငြိမ်ပါပဲမိသမ ्या မိကုန်းတွေကိုလည်းမလိမ်မညာပဲဖြေခဲ့တယ်ခမရလုံးရတယ်ဗျာဒီမိန်းကလေးမှာဘာအပြစ်မှမရှိဘဲနဲ့တိတ်ဆုံးသွားရတယ်ထောက်လန်းကြီးတွေကပြောပြတဲ့အခါဗျာဟုတ်ပါတယ်ကျွန်တော်စိတ်မကောင်းပါဘူးကျွန်တော်သူမကိုလည်းမသိပါဘူးသူစီကနေလိုချင်တာလဲဘာမှမရှိခဲ့ပါဘူးမိမဖြစ်နေလို့တတ်မိတာပါဗျာလူသက်တရခန့်ခင်ဟာ
ချီဆိုဗနီယာယောဂါလို့စီးရုံ၄ချိန်တက်ဖို့သူဖြစ်တယ်။အဲ့ဒီယောဂါဟာဘလို့ယောဂါလဲ။အဲ့ဒီယောဂါဟာလူရမဝင်သောလူကြောက်သောစိတ်ကစင်းကလျားယောဂါတစ်မျိုးပဲဖြစ်ပါတယ်။အဲ့ဒီသူတွေဟာမိမိကိုယ်ကိုယ်တကိုယ်ရည်တန်ရှင်ရည်ကိုပဲမြည်သူပြုလုပ်နေထိုင်ရမည်နားမလဲပါဘူးမှန်ကန်အောင်လဲမတွေးနိုင်ပဝင်းကျင်ရှိလူတွေကိုအမင်းမတင်ကဖြစ်နေတတ်ပါတယ်ဒါပေမဲ့ခမကအမင်းကကျွန်တော်ကိုအိမ်မှာမထားချင်လို့စေးုံပို့ထားခဲ့တာပါကျွန်တော်မယူဘူးနော်ခမရတို့မိသားတွေတခုမှမကြံဖြေခဲ့တာတောင်မယုံဘူးလားကျွန်တော်အဲ့ဒီမိမပြိုလေးကိုယူလို့တတ်တာမဟုတ်ဘူးဗျတတ်ချင်တဲ့စိတ်ဖြစ်လို့တတ်တာလူတက်တရခံခင်ကိုတရားရုံးမှာယုံတင်စစ်ဆေးဖို့ပို့လိုက်ပါတယ်။ခင်ကတလူပြောတယ်။ကျွန်တော်ရှေ့နေမငါဘူး။ရှေ့နေအလို့မရှိဘူး။အပြစ်လည်းမပေါ့ခြင်းဘူး။ကြီးလေသောအပြစ်ကိုပေးပါ။ခံယူပါမယ်။အဲ့ဒီခါတရားသူကြီးအကြက်ရိုက်သွားတယ်။ပတ်စံပေးစရာမလိုအစိုးရရှေ့နေအလကားထည့်ပေးမယ်ဆိုတာကိုလေခင်ကလက်မခံ။လူတက်မှုကြီးတစ်ခုကိုရှေ့နေမရှိဘဲတရားစစ်ခွင့်မရှိသူ့ကိုထောင်ချပြီးအမှုပိတ်ရမလို့ဖြစ်သွားပါတယ်အမှုမစစ်ဖဲနဲ့ထောင်တန်းချရင်လည်းအပြစ်ကပိုကြီးတယ်ရှင်နေနေဆိုရင်စိတ်ဒဇဝေဒနာတွေမှုပြစ်မှုပေါ်ရော်တယ်ဒါပေမဲ့ခင်ဟာထောင်ထဲမှာနှစ်ပေါင်းများစွာနေရလေကျွန်တော်ကိစ္စမရှိဘူးကို့အပြစ်နဲ့ကို့ပဲလေဟာရှင်နေမလို့အဲ့ဒီအခါခင်ဟာဒူးဒူးဆန်းဆန်းနာမည်ကြီးသွားတယ်သူ့ကိုအင်တာဗျူးမဲ့သူပေါ်လာတယ်အဲ့ဒီအခါခင်ကဝမ်းသာတယ်ကျွန်တော်အခုတောင်ကိုရီးယားမှာနာမည်ကြီးနေပြီပေါ့ကျွန်တော်အပေခံမဟုတ်တော့ဘူးပေါ့ဝမ်းသာအားရမေးလိုက်တယ်ဘာမင်းနာမည်ကြီးချင်လို့ဒီလိုလုပ်တယ်ပေါ့ပြည်သူတွေကစိတ်ဆိုးကြတယ်ခင်အမေကတရားရုံးကိုလိုက်လာတယ်မျက်ရည်တွေကျပြီးဂျန်ရစ်သူမိသားစုကိုတောင်းပန်တယ်ကျမအဖြစ်ပါရှင်စိတ်ဝိရဏရှင်သားကိုစိတ်ကြစဆေးရုံမှာအကြီးချမထားမိတာကျမအမားပါထူးခြားတာဟာထူးခြားတာဟာထူးခြားတာကတော့ခမ်ဟာအမေကိုတွေ့တဲ့အခါကနာမငိမ့်ဖြစ်လာတာဖြစ်ပါတယ်။အမေကတဖက်မိသားစုကိုတောင်းပန်နေချိန်ခမ်ကတရားရုံးမှာပြုံးတယ်လို့လို့မဲ့တယ်လို့လို့မျက်နာကိုဟိုလှဲလိုက်ဒီဘက်လှဲလိုက်နေစိတ်တစဝေဒနာရှင်တို့ရဲ့အမူအရာတွေကိုပြုတ်လောက်ပါတယ်။တဖက်မိသားစုဆွေမျိုးတွေကစိတ်ဆိုးအော်ဟစ်ကြပြီးတရားစစ်မှုကိုခဏတာရပ်ဆိုင်းခဲ့တယ်။တရားသူကြီးကနောက်ဆုံးမှာထောင်တန်းနဲ့အလုတ်ချမ်းအနှစ်30အမိန့်ချခဲ့တယ်။အမှုပြီးပြီ။ဒါပေမဲ့နောက်ဆက်တွဲပြဿနာကြီးတစ်ခုပေါ်လာတယ်။ခင်ဟာဘလို့လူမျိုးလဲ။သူဟာဘလို့မျိုးဘဝကိုပိုင်ဆိုင်ခဲ့ရလဲ။အဲ့ဒီအမှုဟာကိုရီးယားလူနေမှုပတ်ဝန်းကျင်ကိုဘလို့မျိုးအကျိုးသက်ရောက်စေခဲ့တယ်လဲ။2016ခုနှစ်မတ်လမှာခင်ဟာအိမ်မေါ်ကနေဆင်းလာခဲ့တယ်။စားတော့ဆိုင်တစ်ခုကဇပွဲတို့ဝင်လို့တယ်။ဆိုင်ရှင်ကဇပွဲတို့အလုံးမှာအမားများလို့သူ့ကိုနောက်ဖေးကြောင်မှာလက်တိုးလက်တောင်းခိုင်းထားတယ်။တထားအောက်အင်းသားလှေကားကြုံရောက်မှအိတ်တယ်။အဲ့ဒီအချိန်မှစပြီးတော့စိတ်ဒဇဈေးရုံကနေပေးတဲ့ဈေးကိုမမှန်မတော့လူတက်မှုမဖြစ်ခင်တနေ့ကစားတော့ဆိုင်မှာဓာတ်တလက်ကိုဖွက်ပြီးတော့ယူခဲ့တယ်။လူမသက်ခင်3ရက်လောက်အလိုမှာသူ့ဝတ်ထားတဲ့အင်းကြီးအနက်ကိုမချွတ်တမ်းဝတ်ထားပါတော့တယ်။ဘလို့ပဲပြောပြောရေလဲမချိုးတော့ဘူးမိန်းကလေးကိုလည်းတက်ပြက်လိုက်တယ်လူတက်ပြီးပေမဲ့လည်းဓာတ်ကိုမလွင့်ဖြစ်တေးချာတင်းထားလို့တောင်းဝင်ရှိသူတွေကိုပေးအပ်ခဲ့တယ်ရဲထောက်လန်းကြီးတွေကမင်းမြတ်တဲ့ခါမှာလဲမိန်းမတွေကကျွန်တော်ကိုအဖက်မလုပ်ဘူးဗျဒါကြောင့်တက်ပြက်လိုက်တာကျွန်တော်ကိုကြိုက်မဲ့သူမရှိတဲ့ဘဝကိုလည်းစိတ်နာတယ်ဒါကြောင့်မိန်းမချောချောတယောက်ကိုတက်ပြက်မယ်လို့စဉ်းစားခဲ့တာပေါ့အမေကသားဖမ်းခံရလို့ရဲစခန်းကိုလိုက်လာတယ်။ပီရီနန်စော်နေတဲ့သားကိုအင်ကြီးလဲဖို့အဝတ်စားတွေလာပေးတယ်။ဒါပေမဲ့ဘလို့ပြောပြောအဝတ်တွေကိုလဲမဝတ်ဘူး။အမေလဲမိမ့်မပဲမုန်းတယ်ဗျာ။အမေကထပ်ပြီးပို့ပေးတဲ့အင်ကြီးအဝတ်တွေကိုလည်းမယူပါဘူး။အမေလဲမိမ့်မတွေကမိမ့်မပဲ။မိမ့်မတွေမကားဘူး။မိမ့်မတွေကိုဘာလို့မုန်းတာလဲ။ဒီကောင်မတွေလမ်းလျှောက်ရင်ဖြည်းဖြည်းလျှောက်တယ်ကျွန်တော်အလုံနောက်ကြတယ်အဲ့ဒီလိုမရေမရာစကားတွေပြောပါတယ်ပြဿနာဒီလိုဖြစ်ပါတယ်တေဆုံးသွားတဲ့မိန်းကလေးကိုရည်စူးပြီးကိုရီးယားပြည်သူတွေကဝမ်းနေချောင်းစာရိုလေးတွေရေးပြီးဂန်နန်ဘူတာယုံမှာလာရောက်ချထားကြပါတယ်တဖြည်းဖြည်းနဲ့စာပို့သူတွေများလာတယ်
အဲ့ဒီစာရီထဲမှာခံကဲ့သို့မိမမုံသောသူများသည်အချိန်မရွေးအပြစ်မရှိသောမိမများကိုတတ်နိုင်ကြောင်းတတိထားရမည်ဖြစ်ကြောင်းစာတူရီပါလာတယ်။အဲ့ဒီအခါယောက်ျားလေးတွေဟာယောက်ျားတိုင်းဒီလိုမဟုတ်ကြောင်းတိမ်ကြုံမပြောသင့်ကြောင်းရေးလာကြတယ်။အချို့မိမမုံတီးသူတွေကလည်းမိမတွေနဲ့အတူအိတ်ဖို့နဲ့ဟင်းချက်ဖို့တန်းတယ်။အဲ့လိုရေးလာကြပါတယ်။အဲ့ဩစရာကောင်းတာကတော့မိမအချင်းချင်းမိမကိုမုန်းသူများရှိတယ်။အဲ့ဒီအချိန်ကတောင်ကိုရီးယားအစိုးရဟာအမျိုးသမီးဖြစ်ပါတယ်။အစိုးရဒီမိမဖြစ်တော့ကြောင့်နိုင်ငံအထက်ဘာမှဖြစ်မလားဆိုပြီးပြောကုန်ကြတယ်။အဲ့ဒီလိုမိမတွေကိုနှိမ့်ချအထင်သေးတာဟာယောက်ျားအချို့သားမကမိမတွေပါဝင်ပါတယ်။အဲ့ဒီ offline တိုက်ပွဲဟာ online တိုက်ပွဲလိုအသွင်ပြောင်းလာတယ်။အဲ့ဒီပြဿနာဟာဆိုးမျိုးမှသာမကဘူဆန်ဒဲချွန်ဒဲကူအဆရှိတဲ့မြို့ကြီးတွေအထိပြန့်နှံ့လာပါတယ်။အမှန်တော့ခင်ကမိမမုံမိမဲ့စိတ်ရောဂါဝေဒနာရှင်ဖြစ်ပါတယ်။ကျွန်တော်စိတ်ထဲမှာလူတွေကိုကြောက်တထက်ကြောက်လာတယ်။ဒါကိုပြည်သူတွေတတိမမူနိုင်ပြောချင်ရပြောနေကြတာ။စိတ်ဝေဒနာရှင်မဟုတ်တဲ့လူကောင်းတန်တန်မာမာယောက်ျားတွေကမိမများရဲ့အဖြစ်ကိုရေးချပြောဆိုလာပါတယ်။မိမမုံသူတွေပေါ်လာတယ်အဲ့ဒီအခါတောင်ကိုရီးယားမှာရှိတဲ့မိမာရုနဲ့ယောက်ျားတို့အကြာပဋိပက္ခတွေကြီးထွားလာပါတော့တယ်။ကျွန်တော်လူတွေများတဲ့နေရာမသွားရလောက်အောင်ကြောက်လာတယ်။အထူးသဖြင့်နိုင်ရနေကြတဲ့မှာမနေရဘူး။အများဆုံးအိမ်သားတွေဓာတ်လီကားတွေအဲ့ဒီချက်တွေကိုကြည့်ရင်ခင်မကစိတ်ရောဂါခံစားနေရပုံကသိတာပါပဲ။သူကမိမမုန်းခြင်းမဟုတ်မိမာတို့ရဲ့အရေးတရာပြုခြင်းကိုခံယူခြင်းလို့ဖြစ်ပါတယ်။ခမဟာမိမမုံပြီးမိမတဦးကိုတက်သည်ဆိုတာထက်တန်းတူယောက်ျားတွေကိုအာမတန်းကြောက်ရွံ့၍အားနွယ်သောမိမကိုတက်ဖြစ်ခြင်းဖြစ်ပါတယ်။အဲ့ဒီအချက်တွေကိုနားလည်စေဖို့မိမနဲ့ယောက်ပဋိပက္ခမဖြစ်ပွားဖို့အတွက်တောင်ကိုရီးယား TV program နေ့ကျောင်းနေ့စာပေဟောပြောပွဲတွေပြုလုပ်ကြပါတယ်။လူတယောက်ဟာမိမဖြစ်တဲ့ဆိုတဲ့အကြောင်းပြချက်ကြောင့်အထင်သေးခြင်းသည်အလွန်မှားယွင်းအောက်တန်းကျသောစိတ်ဓာတ်ဖြစ်ကြောင်းဥပမာကောင်းများစွာနဲ့ပညာပေးခြင်းများဇက်တိုက်လုပ်ခဲ့တယ်။နောက်ဆုံးရလက်ကတော့အစိုးရအကောင်ဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာမိမမုံမိမနှိမ်နဲ့အကျင့်ဆိုးတွေရှိတဲ့ယောက်ျားတွေရော့နေသွားတာဖြစ်ပါတယ်။မိမမုံသူတွေကမ္ဘာပေါ်မှာရှိပါတယ်။ဒါပေမဲ့အဲ့ဒီသူတွေဟာလည်းစိတ်ဝေဒနာရှင်တွေဖြစ်ကြပါတယ်လို့ဆိုပါတယ်။အဲ့ဒီသူတို့ဟာအောက်ပါအကြောင်းအရာများမှတစ်ခုခုကြောင့်စိတ်ဝေဒနာရနေသောစိတ်ဝေဒနာရှင်တွေဖြစ်ပါれ။နံပါတ်၁ငယ်စဉ်ဘဝကမိခင်အားမကျေနပ်ကြသူတွေ။နံပါတ်၂အမြင်ကျဉ်းမြုံကြသူတွေ။ကိုယ်ခွေသည့်ဘာသာဆွဲရိုးရာဓလေ့ဆွဲတွေကြောင့်လည်းဖြစ်နိုင်ပါれ။နံပါတ်၃မိမိစိတ်ဝင်စားမိသည့်မိမများထံမှအထင်သေးမှုကိုခံရသူတွေ။နံပါတ်၄မကောင်းသောသူများသည့်မိမယောက်ျားမရွေးဖြစ်နိုင်သည်အစားရှိတဲ့မျှတတဲ့အတွေးခေါ်တွေတွေးဉာဏ်မမိကြသူတွေဆိုပြီးလေးချက်ဟာအဓိကအချက်ဖြစ်ပါတယ်။ကျွန်တော်စားတော့ဆိုင်မှာအလုံးလုံးနေတာကိုမိမတယောက်ကအမြဲမကျေနပ်တဲ့အကြည့်လေးနဲ့ကြည့်ရဲဗျ။ကျွန်တော်တတိယအချားစားတော့ဆိုင်ကိုပို့လိုက်တယ်။အဲ့ဒီမိမကြောင့်ဖြစ်မှာပေါ့။ကျွန်တော်မိမတွေကိုမုန်းနေဗျာ။ခင်မြဲ့မိမမုန်းတော့အကြောင်းအရာဟာယုတ်တိထမ်းမှာသလား။တင်းဒီလဲမိမမုန်းတော့စိတ်ထားပြုံးညံ့သူမဖြစ်ပါစေနဲ့။မိမမုံချင်းဖြစ်စီယောက်ျားမုံချင်းဖြစ်စီလူအချင်းချင်းမုံတီးချင်းဤရလက်ကြောင့်စိုးချိုးအနေရများစွာဖြစ်လာနိုင်ပါသည်ဘဝဟာတူတောင်းလွန်းလာပါတယ်တချင်ချင်းကြရင်ကျမတို့ဟာလေအရာအားလုံးကိုစွန့်ခွာပြီးတကူတွေလောကကြီးထဲမှထွက်ခွာသွားကြရမှာဖြစ်ပါတယ်မိမဖြစ်စီယောက်ျားဖြစ်စီမိမိပေါ်ချစ်ခင်စေတနာထားသူတွေကိုတလီတစားဆက်ဆံရပါမယ်မိမဖြစ်စီယောက်ျားဖြစ်စီမိမိအပေါ်ရုပ်မာသူတွေကိုဝေးဝေးရှောင်ရှားရပါမည်။ရုပ်မာသောအကျေသူအားမုန်းတီးခြင်းထက်အဲ့ဒီလူရုပ်မာကိုရှောင်ရှားနိုင်ခြင်းဟာအခုဘဝမှာရောနောက်ဘဝမှာပါဘေးအနေရကင်းပါတယ်။မိမိကကောင်းသောအမှုကိုပြုမှသာလျှင်တံပြန်ကောင်းသောအကျိုးကိုရမှာဖြစ်ပါတယ်။အမုန်းတရားဟာကောင်းသောအမှုတစ်ခုမဟုတ်သေးမှသိကြပါရဲ့။တူတောင်းလှတဲ့ဘဝလေးမှာ
အမုံတရားတွေကိုဆွတ်လွတ်နိုင်ကြပြီးပျော်ရွှင်တည်ငြိမ်သောဘဝကိုပိုင်ဆိုင်နိုင်ကြပါစေလို့ပြောကြားရင်းနဲ့ကျမတို့ရဲ့ဒီနေ့မှတင်ဆက်ပေးခဲ့တဲ့မိန်းမမုန်းသူများအကြောင်းကိုဒီမှာပဲရှင်းလင်းခွင့်ပြုပါရှင်ကျမတို့ရဲ့ Korea Blog Channel ကနေတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအစမှဆုံးတိုင်းကြည့်ရှုအားပေးကြတဲ့ Korea Blog Channel ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ရဲ့ Korea Blog Channel ကနေပြီးတော့နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုကြည့်ရှုလို့ရအောင်ကျမတို့ရဲ့ channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်ကျေးဇူးတင်ပါတယ်ရှင်